လူမှုကွန်ရက်ကိုအသုံးပြုပြီးအနိုင်ကျင့်ခံရတဲ့စိုက်ဘာဘူးလင်းလုပ်တာတွေနဲ့ပတ်သက်ပြီးဥပဒေထုတ်ကိုင်းတွဲတာထက်ပညာပေးလုပ်ငန်းတွေကိုဆောင်ရွက်ပြီးပြန်လည်စစ်စစ်တင်တယ်လို့နီးပညာနယ်ပယ်ကလူတချို့ကပြောပါတယ်ဒီသတင်းကိုစုစုကပေးပို့ထားပါရှင်အင်တာနက်ကိုအသုံးပြုပြီးလူမှုကွန်ရက်စာမျက်နှာကနေတစုံတစ်ယောက်ကိုအရှက်ရစေအောင်ပြောဆိုတဲ့စိုက်ဘာဘူးလင်းနဲ့ပတ်သက်လာရင်မြန်မာနိုင်ငံမှာတိကျတဲ့ဥပဒေမရှိသေးပါဘူးလူမှုကွန်ရက်နှင့်အင်တာနက်ကိုအသုံးပြု၍အနိုင်ကျင့်မှုများခေါင်းစဉ်နဲ့လက်ဖက်ရည်စကားဝိုင်းဆွေးနွေးပွဲတစ်ခုကိုဇူလိုင်လ14ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့တာပါ။စိုက်ဘာဘူးလင်းနဲ့ပတ်သက်လာရင်နိုင်ငံတော်တော်များများမှလည်းဥပဒေမရှိသေးပေမဲ့အမုန်းစကားနဲ့ပတ်သက်တဲ့ဥပဒေကတော့နိုင်ငံတိုင်းလိုလိုမှရှိနေပါပြီ။မြန်မာနိုင်ငံအနေနဲ့စိုက်ဘာဘူးလင်းနဲ့ပတ်သက်ရင်အခြေခံပညာကျောင်းတွေမှာကလေးငယ်တွေကိုပညာပေးတာမျိုးလုပ်တင်တယ်လို့ဆွေးနွေးပွဲမှာပါဝင်သူတဦးကပြောပါတယ်။စိုက်ဘာဘူးလင်းလို့ကြောင်တော့ဥပဒေထုတ်ပြီးတော့ဟိုကင်တွေတာထက်အဓိကဘယ်လို education လုပ်မလဲဟလာဒီ cyber bully အလုပ်ခံရတဲ့သူတွေကိုဘယ်လို respond လုပ်မလဲ bully လုပ်တဲ့သူတွေကိုရောဘယ်လိုဟိုအပြစ်ဒဏ်မျိုးတွေပေးနိုင်လဲတချို့နိုင်ငံတွေမှာဆိုလို့ cyber bully လုပ်လို့ရှိရင်လုပ်တဲ့သူတွေကိုသူ့ရဲ့ record ထဲမှာပေါ့နော်ထည့်လိုက်တယ်ထည့်လိုက်တယ်ဆိုလို့ရှိရင်သူကတစ်ချိန်ကြာလို့ဟလာဟိုတက်ကသူတွေရှောက်မယ်ဟလာအလုပ်တွေရှောက်မယ်ဆိုလို့ရှိရင်ဒီ record ထဲမှာပါသွားတဲ့အတွက်ကြောင့်မလို့လူတွေကဒါမျိုးလုပ်ဖို့ဆိုအများကြီးစဉ်းစားလာကြတယ်ဆိုတဲ့ဟာမျိုးတွေလည်းရှိပါတယ်လူတိုင်းနေပါအင်တာနက်သုံးနေကြတဲ့ဒီနေ့ခေတ်မှာမြန်မာနိုင်ငံမှာ Facebook လူမှုကွန်ရက်ကိုအသုံးများပါတယ်။ Facebook ပေါ်ကနေတစင်ခွဲခြားဆက်ဆံခံရတာတွေကလည်း Cyber Bullying ရဲ့အဓိကဆင်မြင့်ဖြစ်တာကြောင့် Discrimination Law ကိုပြဋ္ဌာန်းဖို့လိုတယ်လို့ဆိုပါတယ်။လက်ရှိချိန်မှာအွန်လိုင်းပေါ်ကနေအတရေဖြတ်ခံရတာတွေနဲ့ပတ်သက်ပြီးဆက်သွယ်ရေးဥပဒေအပြင် electronic ဥပဒေတို့နဲ့လည်းတိုင်ကြားမှုဖွင့်တာတွေရှိပါတယ်။မြန်မာနိုင်ငံမှာဒီလို cyber bullying လောက်ခံရလို့တိုင်ကြားမှုတွေဟာ2015မှာ80လောက်သာရှိခဲ့ပေမဲ့2018ခုနှစ်မှာအမှု800ထိမြင့်တက်လာတယ်လို့သိရပါတယ်။ကျွန်မစုစုပါ။